က်ကားတွေကဘာကျော်အမြင်ရတဲ့အချက်တွေရဲ့မှာကောင်းကြားစီအများပြသုံးနိုင်တာကလည်းအဓိကအချက်ပဲဖြစ်ပါတယ်။တချို့ဇက်ကားတွေဆိုရင်တကယ်လူတွေရဲ့အားစိုက်ထုံမှုတရုပ်ဆောင်ကောင်းမှုဆိုတာတွေထက်တဒံလို့တရုပ်တူအောင်အသုံးပြုတဲ့ပစ္စည်းတွေကိုငွေကြီးမြောင်များကုန်ကြခံသုံးဆွဲထားတာကပိုများပါတယ်။အရှင်ကတိတ်ပန်ဆက်ကားနဲ့တဘာဝလွန်ဖြစ်ရဆန်ဆက်ကားတွေအားဖြင့်လူစိတ်ဝင်စားမှုများသလောက်ကုန်ကြစီလည်းကြီးမြင့်ပါတယ်။အခုတင်ဆက်ပေးချက်တဲ့အကြောင်းအရာကတော့အဲ့လိုငွေကြီးအများပြားသုံးဆွဲရိုက်ကူးခဲ့ပေမဲ့ကုန်ကြစီအရင်တော့မကြီးပဲအကြီးကျယ်ရှုံးပေါ်ခဲ့တဲ့ဟောလိဝုဒ်ဆက်ကားတွေအကြောင်းပဲဖြစ်ပါတယ်။ဘယ်ဆက်ကားတွေကဘလို့ရှုံးပေါ်ခဲ့လဲဆိုတာကိုဆက်လက်ကြည့်ရှုပြပါအောင်နော်။ Wider War 1995ခုနှစ်ကထွက်ရှိခဲ့တဲ့ Wider War ဆက်ကားဟာဟောလိဝုဒ်ရုပ်ရှင်သမိုင်းမှာကုန်ကျစရိတ်အများဆုံးစကားတကားဖြစ်ခဲ့ပါတယ်။ဒေါ်လာ266တန်အထိကုန်ကျခံရိုက်ကူးခဲ့ပေမဲ့ဒေါ်လာ185တန်ကပြန်ရခဲ့ပြီးတော့ရှုံးပေါ်ခဲ့ပါတယ်။ဝေဖန်ရေးဆရာတွေကတော့ဇက်လန်ကိုကအားနည်းချက်တစ်ခုဖြစ်နေပြီးညီငွေစရာကောင်းလောက်ရှေးလျားလွတ်တဲ့စကားတကားအဖြစ်မှတ်ချက်ပေးခဲ့ကြပါတယ်။ဂျန်ကာဒါနာမည်ကျော်စက်ကားကောင်းတွေကိုသာထုတ်လုပ်ခဲ့တဲ့ Disney ကနေ2012ခုနှစ်မှာမင်းသား Tila Kish တရုတ်ဆောင်ခဲ့တဲ့ John Carter စကားထွက်ရှိလာခဲ့ပါတယ်။စက်ကားရဲ့စုစုပေါင်းကုန်ကျစရာ American Dollar တန်300ကျော်ရှိခဲ့ပေမဲ့ Box Office မှာတန်280ကျော်သာပြန်လည်ရရှိခဲ့ပါတယ်။ John Carter ရဲ့စက်ကားဟာတဲထိတ်ရင်ဘူးခန်းတွေမှာဆိုရင်ဇက်ရှိန်ကထင်တယ်လောက်မရောက်ပဲရော့တိရော့ရဲဖြစ်နေတာကြောင့်အကြီးအကျယ်ရှုံးပေါ်ခဲ့တယ်လို့ပဲဆိုရပါမယ်။တချို့ဇက်ဝင်ကန်းတွေမှာဇက်ကောင်စရိုက်ကိုရှင်းရှင်းလင်းလင်းမတွေ့ရဘူးလို့လည်းဆိုပါတယ်။ 47 Ronin ကဘာကျော်ဂျုံဝင်းဇက်ကောင်ဖြစ်လာမဲ့မင်းသားကြီးကင်နူရီပါဝင်တရုတ်ဆောင်ခဲ့တဲ့ 47 Ronin ဇက်ကားကတော့2013ခုနှစ်ကထွက်ရှိခဲ့တာပါ။1942ခုနှစ်နဲ့1942ခုနှစ်တွေမှာ part 1နဲ့ part 2အပိုင်းနှစ်ပိုင်းခွဲပြီးထွက်ရှိခဲ့တဲ့ဂျပန်ရုပ်ရှင် The 47 Ronin ကိုနာမည်မပြောင်းခဲ့သလိုဂျပန်ဒဏ္ဍာရီအငွေးသက်တွေနဲ့ပြန်လည်ရိုက်ကူးခဲ့ခြင်းဖြစ်ပါတယ်။2013ခုနှစ် 47 Ronin ထွက်လာချိန်မှာတော့မူလဂျပန်ဇက်ကားနဲ့နာမည်ကအစတူနေတာကြောင့်ပရိသတ်တွေကိုစိတ်ပျက်စေခဲ့ပါတယ်။ဒါ့အပြင်ဇက်ကားတကားလုံးမှာမထင်မရှားဂျပန်တရုတ်ဆောင်တွေကိုအများပြားထည့်သွင်းထားတဲ့အတွက်လည်းဂျပန်ရုပ်ရှင်နဲ့တူနေပြီးဟောလိဝုဒ်ရုပ်ရှင်ရဲ့အရသာကိုအပြည့်အဝမခံစားရဘူးဆိုတဲ့ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။အဲ့ဒီထက်ပိုပြီးစိတ်မကောင်းစရာကောင်းတဲ့ချက်ကတော့ဇက်ကားအတွက်ဘတ်ဂျက်တန်း225တန်းကျော်သုံးဆွဲခဲ့ပေမဲ့တန်း100ကျော်တော့အရှုံးပေါ်ခဲ့တယ်လို့သိရပါတယ်။ Jupiter Ascending လူစိတ်ဝင်စားမှုအများဆုံးဟောလိဝုဒ်ရုပ်ရှင်တွေရဲ့မှာစိတ်ကူးရင်တိတ်ပန်ဇက်ကားတွေလည်းပေါဝင်ပါတယ်။ဒါပေမဲ့2015ခုနှစ်မှာထွက်ရှိခဲ့တဲ့ Jupiter Ascending ဇက်ကားကတော့တိတ်ပြီးမဆုံးခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ရုပ်ရှင်ဝေဖန်ရေးဆရာတွေရဲ့အဆိုအရ Jupiter Ascending ဇက်ကားဟာဟောလိဝုဒ်မှာရိုက်ကူးခဲ့သမျှတိတ်ပန်ဇက်ကားတွေထဲမှာအခြားဆုံးနဲ့အောင်မြင်မှုအနှိမ့်ဆုံးဇက်ကားဖြစ်နေလို့ပါပဲ။ဒီဇက်ကားကိုဒေါ်လာ186တန်းကုန်ကျခံရိုက်ကူးခဲ့ပေမဲ့ American ရဲ့ပြည်ရင်းငွေဟာ48တန်းကျော်သာပြန်ရခဲ့ပါတယ်။လက်ရှိနိုင်ငံတကာရုပ်ရှင်ဈေးကွက်ကနေဝင်ငွေတန်း180ကျော်ရရှိနေပေမဲ့အသက်တင်အမြတ်ငွေကိုတွက်ရင်ဒီဇက်ကားဟာလည်းပဲအရှုံးပေါ်ခဲ့တယ်ဆိုတာသိကြပါရဲ့ Mads Niemand Disney ကနေထွက်သမျှ animation ဇက်ကားတွေထဲမှာခမန်းကြီး90ရာခိုင်နှုန်းတော့ဟာပရိသတ်ကြိုက်နှစ်သက်ပြီးအားပေးခံရတာများပါတယ်ဒါပေမဲ့2011ခုနှစ်မှာထွက်ရှိခဲ့တဲ့ Mads Niemand ဇက်ကားကတော့ကျန်တဲ့100ရာခိုင်နှုန်းတည်းပါသွားခဲ့ပုံရပါတယ်စုစုပေါင်းဒေါ်လာတန်း150ကနေ185တန်းကြာကုန်ကျခံရိုက်ကူးခဲ့ပေမဲ့လည်း Box Office မှာဝင်ငွေ39တန်းချော်သာပြန်လည်ရရှိခဲ့တဲ့အတွက်ခွက်ခွက်လောင်အရှုံးပေါ်ခဲ့တယ်လို့ပဲဆိုရမှာပါ The Lone Ranger Pirates of the Caribbean ဇက်ကားတွေကိုတော့ Hollywood ရုပ်ရှင်တွေကိုကြိုက်နှစ်သက်တဲ့မြန်မာပရိသတ်တွေရင်းနှီးမိသားဖြစ်မှာပါဒီဇာကားတွေမှာတရုတ်ဆောင်ခဲ့တဲ့နာမည်ကျော်မင်းသားကြီးဂျွနီတက်ပြဲ The Lone Ranger ဇာကားကတော့စီးပွားရေးအရာအကြီးအကျယ်ရှုံးပေါ်ခဲ့တဲ့ဇာကားပဲဖြစ်ပါတယ်။ရိုက်ကူးထုတ်လုပ်စရိတ်ကိုဒေါ်လာတန်း150အထိသုံးစွဲခဲ့ပေမဲ့ Studio စရိတ်ကိုတော့မကမိခဲ့ဘူးလို့သိရပါတယ်။ဒီဇာကားမှာမင်းသားဂျွနီတက်နဲ့အမီဟမ်မာတို့ကအတွဲညီညီတရုတ်ဆောင်ခဲ့ပေမဲ့လည်းဝေဖန်ရေးဆရာတွေရဲ့ပြည့်ပြည့်နေနေဝေဖန်တာကိုခံခဲ့ရပါတယ်။လက်ရှိ Box Office မှာဝင်ငွေတန်း260ရရှိနေပြီမဲ့2013ခုနှစ်ဇာကားထွက်ရှိခဲ့တဲ့ချိန်မှာဒေါ်လာတန်း100နီးပါးအရှုံးပေါ်ခဲ့တယ်လို့လည်းသိရပါတယ်။